နုဒိုလန်ရေးတိုက်ပွဲရင်နောက်မှာမေသုံးဖွဲ့ဖြစ်သော MND ရေး DNL AAA ရောက2023ခုနှစ်2023ခုနှစ်10လပိုင်း28ရက်နေ့တွင်သုံးများနေဖို့စစ်စင်ရေးကိုစတင်ကျင်းပခဲ့သည့်စစ်စင်ရေးစတင်သည့်ပြမသုံးနေ့၌ပင်ချင်းရွှေဟောမျိုးကိုထိချုပ်နိုင်ခဲ့ပြီးတစံကပေါင်း30ကျော်ကိုနံပါတ်30ကျော်ကိုသိမ်းပိုက်နိုင်ခဲ့သည့်2023ခုနှစ်17လပိုင်းတရက်နေ့တွင်ကိုလိုမျိုးရှိတရင်ဒလေးသုံးမှအာမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ထံတွင်အလင်းဝင်၍လက်နက်ချခဲ့သည့်တေသုံးများနေဖို့စစ်စင်ရေးစတင်သည့်နေမဆား၍6ရက်အတွင်းသိမ်းပိုက်နိုင်ခဲ့သောမျိုးများအမချင်းရွှေဟောမျိုးဖောင်းဆိုင်နှင့်ကျူကုံမျိုးတို့ဖြစ်ပါသည့်ထို့အပြင်ဒိန်ကြီးနဲ့နောက်ဆုံးမျိုးကိုလည်းထိချုပ်ထားနိုင်ခဲ့ပါသည်6ရက်အတွင်းသိမ်းပိုက်နိုင်ခဲ့သောတစ်စက္ကန့်ပေါင်တရာကျော်ရှိပါသည်၎င်းတို့မှကုလုံတောင်ကုန်းမန်ပန်ရမန်ရမန်မန်ရအမှတ်17စက္ကန့်အမှတ်56တစ်စက္ကန့်ရှောင်းရင်ဖန်နံမမန်ပင်မန်ပင်မာချီနိုတစ်စက္ကန့်နန်းဆက်လက်ရဲစက္ကန့်နန်းဆက်လက်တစ်စက္ကန့်နန်းဆက်လက်တစ်စက္ကန့်ဟာဆိုရင်ကပါလိုက်တာငါဒီတက်စကန်ပေါင်း100ကျော်ဘလို့မှတ်နိုင်မှာလဲ6ရက်ထိုင်နေအကုန်သိမ်းခဲ့တာYa va Sevilla que traigo